လေးတွေ့ဆုံနိုင်ချိန်မှာလောကချစ်ချင်းတရားတွေတည်ကြပါအားလုံးတူသွားကြမဲ့တန်ရာစီမတူတာညီညာချင်းတွေထားရှိကြပါ